ပြည်သူများကိုတိုက်တွန်းလိုတဲ့ဟာတစ်ခုရှိပါတယ်အဲ့ဒါပါဆိုတော့ကျွန်တော်တို့ YouTube ကြည့်ရင်တလိရင်တော်လန်ချတိုင်းသားပြည်သူများခင်ဗျာ They ask you how you are you just have to say that you're fine when you're not really fine တရုတ်ပြည်သူတမန္တမြန်မာနိုင်ငံဟမ်ဟမ်ဟောက်ပေးပါဘူးငါပါကောင်းမမဟုတ်လေငါပါစာမုံနေရလေငါပါလို့တည်တယ်ငါပြီးတော့ပါလို့တည်တယ်ငါစာမုံနေရဟုတ်တယ်ကျော်ပါရလေးနေစနာလေးနေကိုကြောင်းလေးစအော်လို့လေငါရှာတော့ဝေတော့ပါရလေးနေအမီရလေးအိနေစီရင်လုံးအိမ်သာစောက်ကြရမှာကွာမင်းအစီအ ਈ ပဲကွာဟုတ်တယ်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 ကွာဟုတ်တယ်ပါတယ်ရေပြေချောင်းကိုကြောပြီးအင်းသာမဆောင်နဲ့နော်အပ္ပဒါပိတ်သာနင်းစပ္ပဒါပိတ်သာနင်းစပ္ပဒါပိတ်သာနင်းစပ္ပဒါပိတ်သာနော်Meanwhile အကျိုးအားရပိတ်ဆို့ခတ်ရလုံးဝစားလို့တောက်တော့မဖြစ်တော့စားသမီးသားငါးလောင်းနေမှာဖြစ်နေလေစားတော့စားရဖြစ်ခဏခဏခဏလေးခဏလေးခိုင်ခိုင်မဲ့လူကိုပြောနေပါပြီဘယ်လိုခိုင်တာလဲမေလို့တိုင်းပြည်ရဲ့ပညာရေးအသုံးစရိတ်300ခိုင်တော့မဖြစ်ပါဘူးတိုင်းပြည်ရဲ့ကျန်းမာရေးအသုံးစရိတ်300ခိုင်တော့မကျော်ပါဘူးတိုင်းပြည်ရဲ့ကာကွယ်ရေးစရိတ်58ခိုင်တော့ပါဟာတိုင်းပြည်ရဲ့ကာကွယ်ရေးစရိတ်58ရာခိုင်နှုန်းပါ Jesus to my nation Jesus to my nation လက်ခတ်တောင်ကိုတွားပြီးတော့တက်ကလေးနဲ့ပြစ်တယ်အမြောင်နဲ့ပြစ်တယ်တဲ့ဆိုဒီလက်ခတ်တောင်ကိုလေးနဲ့ပြစ်နေရလဲဖွာသာဖွာလန်ကျဲလို့မွားသာကျဲလို့ပြစ်တာပဲတောက်လျှောက်ပြစ်တာဘလောက်ပဲလေးနဲ့ပြစ်ပြစ်ဥရဒီလက်ခတ်တောင်လက်ခတ်တောင်စကန်းကုန်းရပြီလို့တခါမှကြားသေးဘူးရပြီလို့ဖွားတယ်တက်တာ lobby channel လေးရှိသေးတယ်မရဘဲနဲ့ရပြီလို့ဖွားတယ်လို့ကရှိသေးတယ်ရမှမရတာမရလို့မရဘူးပဲကျွန်တော်ပြောတာရှင်းရှင်းလေးမရဘူးကုတိမရဘူးဟာရမရအဲ့လိုမပြောနဲ့လေကွာလက်ခတ်တောင်ကို PDF တွေဘက်ကတလားလောက်ထိနေခဲ့တယ်ဆိုရင်ဒီအောင်လေးရမ်းတော်တာတလားတောင်ကိုကြော်ပါလိထိနေတာကုရတိဆက်ရှိနေတော့ AC ပဲလက်ခတ်တောင် AC ပဲ AC ပဲရှိနေလို့ဆိုတော့တက်ကလူတွေတက်ဒီ PDF တွေကပိုတော်နေဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်နေပြီနော်190ရှိပါပြီဆိုတော့တတိုင်းရှိတမတော်ကြီးကနိပညာအရာတိုက်ရိုက်ခိုက်ပြုတ်သွားပါတယ်ဆိုတော့အတိုက်ရိုက်ခိုက်စွန့်ရိုက်ပြုတ်သွားပါတယ်ဘာဖြစ်လဲညာဖြစ်လဲနိုင်ငံတကာနဲ့တိုက်ဖို့ပါဆိုတော့တမတော်ကြီးကဒီလက်ခတ်တောင်ဘူဂုံးကိုကုရတိတလားကျော်တိပြန်တိုက်ယူလို့မပြီးသေးဘူးတမမပါပဲတမမပါပဲတမမပါပဲ my friend ဒါစလာရှိမှာလက်ခတ်တိုင်းကနာမရစစ်တမရစ်ဒေါ်ဝရီဘေးကသိငင်းကြပါစေအာနာရှင်တွေကလွှဲရင်ပါလေ